မင်္ဂလာပါရုပ်ရှင် channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင် Rose ပါတာပေါ့နော် challenge ခေါ်ထားတာလေးရှိပါတယ်အဲ့ဒါကဘာ challenge လဲဆိုရင်5 days challenge ဖြစ်ပါတယ်အဲ့တော့ဒီမှာဘယ်လိုမျိုးဖြစ်မလဲဆိုတော့ဒါတရက်မှာမနာဘဲနဲ့ပေါ့နော်9ရက်စက်တိုင်းတရက်ကိုတပုံရှင်းစီဆွဲတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ day 1ဖြစ်ပါတယ် day 1အတွက်ကဗီဒီယိုတွေကလည်းအစင်းနေဖြစ်ပြီဆိုတော့ကြည့်လိုက်ပါမယ်ဒါနနက်8နာရီခွဲပါအဲ့တော့ဒါ day 1 challenge လေးစတင်ဖို့အတွက်အဆင်သင့်ဖြစ်နေပါပြီဒီမှာ sketchbook လေးရှိမယ်နောက်ခါခဲတဲ့လေးဆုံးပါပြီအဲ့တော့ဒါပုံလေးရွေးလိုက်ပါမယ်ပုံလေးရွေးတာနည်းနည်းကြာပါတယ်နောက်ဆုံးမှာတော့ VDS အဖွဲ့ဝင်တယောက်ရဲ့ပုံတူကိုဆွဲဖို့ဖြစ်တော့ပါတယ်ဟုတ်ပါပြီအဲ့တော့ဆက်လိုက်ကြရအောင်ပုံနူလေးလက်စတက်လိုက်ပါပြီတိတ်တော့အားမရပေမဲ့နောက်ရက်ဒီမှာပို့ပြီးကောင်းကြိုးစားတော့ပါမယ် Okay thanks for watching subscribe လုပ်ထားဖို့မမေ့နဲ့နော်